โอเคအားလုံးပဲမင်္ဂလာပါဆိုတော့ဒီနေ့ကတော့ကျွန်တော်ဒီကနန်းကင်နီပေါ့နော်ကနန်းတန်ချင်းတုံဒီလေးပါလွဲကူပါတယ်ဒါပေမဲ့မသိတဲ့ဒီအတွက်ကျွန်တော်ရည်ရပါတယ်ကျွန်တော်လည်းစချက်ပဲပြောမယ်ဆိုတော့ကနန်းဘယ်လိုကင်မှမသိခဲ့ပါဘူးအဲ့တော့ YouTube မှာလိုက်ရှာကြည့်တယ်ကျွန်တော်တို့မတွေ့လို့ပါနော်အားကြောင့်ကျွန်တော်ဒီနေ့ကနန်းကင်နီဆိုပြီးတော့တင်ပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအသေးပင်းနေစီထားတာအသေးပင်းပြုတ်သွားတာဖြစ်ပါတယ်နော်နန်းကြီးတာကိုကျွန်တော်တွေ့ရလို့ဖြစ်ကျွန်တော်ဒီလိုပဲကင်ပါတယ်နော်ဒီလိုပဲတန်ရှင်းလုပ်တယ်ပေါ့ဗျာကျွန်တော်မြန်မာလိုကြတော့ဟိုကင်တယ်လို့ပြောတာပေါ့အသားကင်အတိုင်းကင်တာပေါ့โอเคကျွန်တော်တို့ဒီကောင်ကတော့ရင်ဘတ်ပေါ့နော်1 byte ကဒီအဲ့ဟာလေးပေါ့အားလေးကိုဆွဲပြီးတော့ခွာပါမယ်ပြီးရင်အပေါ်ကအခွန်ကိုကျွန်တော်တို့ခွာထုတ်ပြမယ်နော်ဒါကတော့ကနန်းကင်နေပေါ့နော်ဒီထဲကဟာတွေကအစားလို့မရဘူးအဲ့တော့ဒီအခွင့်အရေးဟာတွေကိုကျွန်တော်ဖယ်ထုတ်မယ်ဒီအခွင့်တစ်ခုလုံးကိုပြစ်လိုက်လို့ရရတယ်ဒါပေမဲ့ချက်တဲ့အချိန်မှာကျွန်တော်ဒီအခွင့်လေးပါထက်ချက်ချင်တာဖြစ်တဲ့အတွက်ဒါတွေကိုတန်ရှင်းလုပ်နေတာဒီအခွင့်ကိုထည့်မချက်ဘူးဆိုရင်ဒီအခွင့်ကိုတန်ရှင်းလုပ်လိုက်လို့ရတယ်ဘာလို့ကျွန်တော်ထည့်ချက်လုံးဆိုတော့ကျွန်တော်ဗီဒီယိုရိုက်ပြီးတော့တင်มาဖြစ်တဲ့အတွက်နော်ဟိုလှအောင်လို့ပါကနန်းမဆလာချက်ဒီတင်มาဖြစ်လို့ပါအဲ့တော့အဲ့ဒီဘေးမှာကတ်နေတဲ့အဖက်တွေရှိပါတယ်အဲ့အဖက်တွေအကုန်လုံးကိုကျွန်တော်တို့ဖယ်ထုတ်ပြရပါမယ်တချို့ကလည်းအဲ့ဒါကိုဘယ်လိုပြောရမလဲဒီခနဲ့ချီးရည်လို့လည်းပြောကြတာပေါ့ဗျာဒါကတော့ကျွန်တော်လည်းအတိအကျတော့မသိဘူးဒါပေမဲ့အဲ့ဒါစားလို့မရဘူးဆိုတော့သိကြတယ်ပြီးရင်အဲ့အလဲရပေါ့နော်တချို့အညစ်အကြေးတွေပေါ့တချို့ဟွာတွေအဲ့ဒါတွေပါအကုန်လုံးကျွန်တော်တို့ရှင်းထုတ်ရပါတယ်ကျွန်တော်ကတော့အရန်ကြီးလက်နှိုက်ပြီးတော့မစေးပါအောင်ဘာလို့ဆိုတော့ကနန်းမှာပါတာမှအဲ့အသားလေးပဲပါတာဆိုတော့ဟိုအထက်ကအသားလေးကအပြင်ထွက်ကုန်မှဆိုလို့ပါနော်ဒီကတော့အဲ့နားမှာဟိုပါရတဲ့စားလို့မရဘူးဒီမှာအကုန်လုံးကျွန်တော်တို့ဖယ်ထုတ်မယ်အဲ့တော့နောက်ကောင်တွေလည်းဒီတိုင်းပဲကင်ပါမယ်ကိုင်းပြီးမှကျွန်တော်တို့เนาะဒီမှာစားနဲ့ကျွန်တော်ဆေးပြမယ်ပေါ့အဲ့တော့ကျွန်တော်ဒီရှေ့မှာကနန်းမဆလာချန်နီလေးเนาะကျွန်တော်တို့အိမ်မှာရှိတဲ့ပစ္စည်းတွေနဲ့ပဲအလွယ်တကူစားလို့ကောင်းအောင်ချက်တဲ့နည်းလေးကျွန်တော်တင်ထားတာရှိပါတယ်ကျွန်တော်ရဲ့ channel ကတော့ဒီလိုပဲရိုးရှင်းနေပေါ့เนาะရိုးရှင်းပြီးတော့စားကောင်းအောင်အဲ့လိုဗီဒီယိုလေးတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်စားနေပြီအဲ့တော့ကျွန်တော်ဒီကနန်းတွေကိုပေါ့เนาะအညီနှံ့ပြောက်အောင်ရောတခြားအကြည့်အချွဲတွေပေါ့เนาะကျွန်တော်ရင်းကြီးတွေပါတယ်အဲ့ဒါတွေကိုကျွန်တော်ကတန်ရှင်းတော့အောင်လို့စားနဲ့ဆေးပါမယ်တချို့ကတော့ဒီလက်မတွေဘာတွေကိုထုထောင်းပြစ်တယ်ကျွန်တော်ကတော့စားတဲ့အချိန်မှာကိုယ်အုပ်ပါးစက်နဲ့ကိုက်ပြီးတော့ပဲစားမှဖြစ်တဲ့အတွက်ထုထောင်းပြီးတော့မလုပ်တော့ပါဘူးเนาะဒီစိုက်ပြီးတော့ကင်ဒီကနန်းမှာပါတဲ့အစုတွေအလက်ကိုစုတတ်ပါတယ်เนาะအဲ့တော့ကျွန်တော်ကဒီလက်မတွေကြားပေါ့နော်ပြောရရင်တော့သူ့ရဲ့လက်တွေပဲပြောပါတော့အဲ့လက်တွေကြားမှာတော့စားလေးနဲ့အကုန်လုံးလိုက်ပွတ်ပြီးတော့ဆေးပါတယ်ကျွန်တော်စိတ်ချအောင်လို့ပါโอเคပြီးရင်တော့ကျွန်တော်ရေးဆေးချမယ်နော်ရေးပြောင်းဆေးဖို့လို့လုပ်တယ်ဘာလို့လဲချက်တဲ့ချိန်ကျရင်အရင်လေးသွားမှဆိုလို့ပါဒီနေ့တော့ပကံတောင်းနဲ့နော်လောက်တာကောင်းပါလေကျွန်တော်တို့ဒီပကံလေးနဲ့စလုပ်ကနေလှုပ်လိုက်တာဖြစ်တဲ့ပကံမလဲတော့ပါဘူးဘာလို့ဆိုတော့ပြည့်တဲ့မြေဒီကောင်းရဲ့အနာဆွဲတော့ပကံတစ်ချက်ဆေးရတာလွယ်တာမဟုတ်ကျွန်တော်စိတ်ချအောင်လို့နော်စားနဲ့ထပ်ပြီးတော့ဆေးပါမယ်စားထည့်ပါမယ်ပြီးရင်ရေကျင်းပြီးဒီခါတော့
သားရည်နဲ့ပေါ့နော်လှုပ်စေးတာပေါ့အဓိကတော့ကနန်းကန်ကြီးကတော့ကျွန်တော်ခဏအခုခွာမဲ့အထက်ကအထက်တွေဆွဲထုတ်မဲ့ထားပါပဲနော်ကိုယ့်ရဲ့တန်ရှင်းဒီနေ့ပေါ်မူတည်ပြီးတော့အထက်စေးတာတော့ဒါတော့ကိုယ့်ရဲ့သဘောနဲ့ပဲစိုက်ပါလေနော်ဒါဆိုရင်တော့ကျွန်တော်တို့ကနန်းတန်ရှင်းပြီးပါပြီဒီတော့တခြားပြန်ရှိပြီပါချက်တဲ့ချိန်ညာအရင်လေးနေမှာဆိုလို့ပါကျွန်တော်ပြောလို့ဒီအခွင့်တွေကဖယ်လိုက်လို့ရပါတယ်โอเคဒါဆိုရင်တော့နော်အနန်းစေးကြော်ရင်ပြီးပေါ့ပြီးမှစားစလုံးအချိုမုံနဲ့ကျွန်တော်တို့နေပြီးတော့နော်ရေကတဲ့တာရဲ့ဖြစ်နှက်ထားပေါ့ရေကတဲ့တိုင်းမနှက်ချင်ဘူးလက်ဆက်ပဲစားချင်တယ်ဆိုရင်တော့ကျွန်တော်တို့နှက်ပီယာနဲ့တနိုင်နနာနှက်ပီယာနဲ့ကျွန်တော်တို့ချက်စားပါတိုက်ကလေး3ဆောင်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်